အငိမ့်သားရာရှိကြီးတွေကိုစေတုံးသက်ခွင့်မပြီးတော့တဲ့မင်းအောင်လှိုင်မင်းအောင်လှိုင်ကဒါအခုရက်ထဲမှာကျွန်တော်အတွင်းထဲကတရင်ခိုင်ခိုင်မာမာရတာရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒါစစ်တပ်ကနေအနားယူသွားပြီဖြစ်တဲ့အရာရှိကြီးပိုင်းတွေကိုစေတုံးသက်ခွင့်ပေါ့နော်အဓိကတော့ဒီအခုလက်ရှိဖြစ်ပွားနေတဲ့ဒါတိုက်ပွဲတွေရဲ့အကြောင်းအဲဒီအကြောင်းတွေကိုဘာမှမရေးပါနဲ့ line ပေါ်မှာမတင်ပါနဲ့ post တွေမ share ပါနဲ့မတင်ပါနဲ့ဆိုတဲ့ပုံစံမျိုးနဲ့ပြိပင်တားဆီးလိုက်တယ်ဆိုပြီးတော့ဒါညွှန်ကြားချက်ထုတ်လိုက်တယ်ဆိုတာကိုသိရတယ်ပေါ့နော်အဲဒီလိုမျိုးထုတ်လိုက်တာကဘာလို့လဲဆိုပြီးတော့ဒါကျွန်တော်စဉ်းစားကြည့်ရခါမှာအဖြေကရှင်းရှင်းလင်းလင်းဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့အဲအခုဆိုရင်ဒါရှမ်းမြောက်တိုင်ပွဲတွေမှာပဲဖြစ်ဖြစ်နေရာအနှက်ကတိုင်ပွဲတွေမှာပဲဖြစ်ဖြစ်စစ်တပ်ကအရှုံးကြီးရှုံးနေတယ်ပေါ့နော်အဲ့လိုရှုံးနေတဲ့အပေါ်မှာဒါအရင်တုန်းကဒါဝင်ထမ်းဆောင်ခဲ့ကြတဲ့စစ်တပ်ကအငိမ့်သားအရာရှိကြီးတွေရှိတယ်အဲ့အဲ့ထဲကနေမှသူတို့တွေဒါအလင်းတင့်တင့်လို့ပေါ့နော်သူတို့ဘာသာသူတို့စိတ်ပါတဲ့အခါမှာသူတို့တွေသူတို့ရဲ့အကောင့်တွေကနေ page တွေကနေပြီးတော့စီးရေးသုံးသက်တာမျိုးတွေရေးသားတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုရေးသားတဲ့အခါမှာသူကဘာဖြစ်လာလဲခုနောက်ပိုင်းဘာဖြစ်လာလဲဆိုတော့သူကမခံမရက်နိုင်ပုံစံမျိုးတွေနဲ့ရေးသားကြတာတွေပုံများလာတယ်ပေါ့နော်အဲဟိုတလောကဆိုရင်ဒါဘူးလက်လှရွှေပေါ့နော်လှရွှေဆိုရင်အဲရွရုံမှမှအကြံမျိုးတွေတောင်မှ line ပေါ်မှာတက်ပြီးတော့ပေးတာမျိုးတွေရှိတယ်ဗျာလှရွှေကို short tight လို့တလုံးကြာရင်လောက်ကရုံပေါက်တထောင်နှလုံးကျွေးလိုက်အဓိကတော့ဒါရမခဒါအတိုင်းတွေကို short right တုံးတလုံးကြတယ်ဆိုရင်ဒါဒီဖန်ထားတဲ့အကျဉ်းသားပေါ့နော်နိုင်ငံအကျဉ်းသားဘယ်နှယောက်ကိုဘယ်လိုလုပ်လိုက်ဆိုပြီးတော့ရဲရဲဆက်ဆက်ပုံစံမျိုးတွေကစားတိုက်တွန်းတာမျိုးတွေရှိတယ်သူတို့တွေမခံမရနိုင်ဖြစ်နေတယ်ပေါ့နော်အဲဒါနဲ့အတူပဲဒါထွန်းထွန်းညီတို့အဲလာဆွေတို့ရဲထွတ်တို့ပေါ့နော်အဲရဲထွတ်တို့ဆိုလဲဒါအားလုံးသိတဲ့အတိုင်းပဲမထီကလုတ်ထီကလုတ်အရန်ရေးတာမျိုးတွေလုပ်လာတယ်အဲပြီးရင်ဒါထွန်းထွန်းညီပေါ့နော်ထွန်းထွန်းညီဆိုရင်သူကဒါထွန်းထွန်းတော်ရဲ့ညီဖြစ်တယ်အဲသူအနားမြူခင်နေခဲ့ရတဲ့သူတာဝန်ယူခဲ့ရတာဝန်ကဒါစစ်တပ်ကပေါ့နော်သတင်းမှန်ပြန်ကြားရေးရဲ့ဒုဥက္ကဋ္ဌဆိုတဲ့တာဝန်မျိုးသူယူခဲ့ရတယ်ကကပြည်ရဲ့ဒါရိုက်တာတယောက်လည်းဖြစ်တယ်ပေါ့နော်အဲသူဆိုရင်အဲသူကတက်ကိုတစ္ဆာခံတယ်အဲဒါမဲ့မင်းအောင်လှိုင်ကိုမကြိုက်ဘူးအဲ့လိုပုံစံမျိုးတွေရေးသားနေတာတွေကိုအခုရက်ပိုင်းမှာအဲတွေ့ရတယ်ပေါ့နော်တွေ့ရဒီမှတ်မှတ်ရရဆိုရင်သူကဒါကစားလောက်ကင်မှာပေါ့နော်ဒါကြော်ရဲအောင်ဆိုရဲတည်ရင်မှုပေါ့နော်တည်ရင်မှုအပတ်စဉ် DSA 46ကတည်ရင်မှုခလာရ129ကတည်ရင်မှုကသူကလောက်ကင်မှာပထမဆုံးလက်နက်ချအဲ့လည်းနှချတဲ့ဖြစ်စဉ်ဖြစ်ပြီးရဲ့အချိန်မှာသူရေးတဲ့ဒါ post တွေဆိုရှိတယ်ပေါ့နော်အဲအဓိကတော့သူကဒီရဲမေတွေပေါ့အဲရဲမေတွေစစ်ကိုမုန်းကြီးတိုက်ခဲ့တယ်ဆိုတော့ဒီအရင်တုန်းကတကယ့်ဖြစ်စဉ်အကြောင်းပေါ့နော်အဲအဲ့အကြောင်းအဲဒီဇကာရိုက်တဲ့အခါမှာဒီဇလန်းထဲမှာပါတဲ့တကယ့်ဖြစ်ရက်တွေကိုသူပြောပြတယ်ပေါ့နော်အဓိကတော့ဒါသူရောက်သွားတဲ့အချိန်မှာပေါ့နော် MND ကဒါဝိုင်းထားတဲ့ဒါခလာရ129နောက်တန်းမှုနဲ့စစ်တီတွေအဲပြီးရင်ရဲမှုဇနီးနဲ့အဲဒါရဲမေတွေပေါ့နော်အဲရဲမှုဇနီးနဲ့ရဲမေတွေကကလေးတွေကိုပါခေါ်ပြီးတော့တက်ပတ်လေခန်းစစ်နေရာယူတာမျိုးတွေဖြန့်ခွဲနေရာယူတာမျိုးတွေနဲ့ဒါ MND ကိုကြက်ညက်ခံပြီးတော့တိုက်ခဲ့တယ်ဆိုတဲ့ပုံစံမျိုးသူပြောတယ်အဲပြီးရင်ဒါကြံတဲ့ရဲမေတွေရလေပေါ့နော်လိုင်းငန်းပြန်ညဆိုပြီးတော့ဒါမနေတော့မှပြောရတယ်ပေါ့နော်အဲလုံးဝရုပ်ရှင်ထဲမှာမဟုတ်ဘူးပေါ့နော်ဒါတကယ်ဖြစ်ပျက်ထဲမှာသူပြောပြတဲ့ဟာပေါ့အဲအဲ့လိုပဲဒါစက်သွေးင်းနဲ့ပတ်သက်ပြီးတော့လေဒါ24နာရီပတ်လုံးပေါ့နော်အဲဒီကိုကန့်ကချင်ပလောင်စတဲ့ရဲမေတွေကပေါ့နော်ဆက်နားထောင်ပြီးတော့ဘာသာပြန်ပေးတာမျိုးတွေကစလုတ်တယ်ပေါ့နော်အဲပြီးရင်တက်ကိုလာဝိုင်းတဲ့အချိန်မှာတက်ပတ်လက်နေရာယူပေးတယ်ဘယ်နေရာမှာဘလို့သွားရှင်းပေးပါဘာဆိုပြီးတော့အကြံဉာဏ်ပေးတာမျိုးတွေတောင်လုတ်ခဲ့တဲ့ရဲမေတွေပေါ့နော်အဲလိုမျိုးပုံစံမျိုးတွေနဲ့သူကမချစ်တင်ငယ်ပြောတာပေါ့ဗျာအဓိကတော့သူအဲ့လိုပြောတယ်ဆိုတာကအခုလက်ရှိဖြစ်ပျက်နေတဲ့စစ်တပ်ကြီးရဲ့ကြာရှုံးမှုတွေကိုသူတို့မြင်ရတဲ့အခါမှာလုံးဝမခံစားနိုင်ဘူးအဲအဲ့ဒါကြောင့်မလို့ဟိုးရင်တုန်းကသူတို့ကြုံခဲ့ရတဲ့ဒီရဲမေတွေရဲ့စစ်တီတွေရဲ့ရဲစွမ်းတက်တီတွေဘာညာဆိုပြီးတော့သူအဲ့လိုမျိုးရေးသားပြီးတော့သူကလိုင်းပေါ်မှာတင်နေပေါ့နော်အဲ့လိုတင်တဲ့အခါမှာအဲ့မှာတကယ်အရှင်ကဘာလဲဆိုတော့အဓိကတော့အဲ့သူတင်လိုက်တဲ့ချိန်မှာသူကရာထူးကြီးကြီးယူခဲ့တာဖြစ်တဲ့အတွက်သူစီစစ်တပ်တလျှောက်သူနေခဲ့တဲ့နေရာတွေကသူ့ရဲ့တားသမီးတွေတားတပည့်တွေပေါ့နော်အဲ့လိုသူ့ရဲ့တပည့်တပန်းတွေကသူ့အောက်မှာဝင်ပြီးတော့သူ့လိုပဲမခံမရနိုင်ဝင်ရေးကြအဲ့ဒါတွေတကယ်အဖြစ်မှန်အဖြစ်မှန်တယ်ပေါ့နော်အဲဆိုတော့ line ပေါ်မှာစစ်တပ် lobby တွေပြောနေတယ်လို့မျိုးနိုင်နေပြီးတော့ထိန်းနိုင်နေပြီးတော့ဒါမျိုးတွေမဟုတ်ဘဲနဲ့တကယ်မြေပြင်ကအမှန်တရားတွေကအဲ့ post တွေအောက်မှာသွားပြီးတော့ဝင်ရေးကြအဓိကတော့ဟုတ်တယ်ဗျာကြီးကျွန်တော်တို့တက်ဆိုရင်ဘလိုတောင်ဖြစ်နေပြီအာကျမတို့တက်ဆိုရင်ဘလို့ဖြစ်နေပြီအာစစ်ကူလည်းမလာနိုင်ဘူးအာရိတ်ခါလည်းမပို့နိုင်ဘူးအာစစ်ကူလာတဲ့လမ်းကြောင်းကိုဘလို့မျိုးတွေဖြတ်တိုက်တာရင်းနေတော့နာတယ်အာဘလို့မှမပြောနိုင်တော့ဘူးဘလို့ပြောရမှန်းတော့မသိတော့ဘူးဆိုတဲ့ပုံစံမျိုးတွေတကယ်အဖြစ်မှန်နေအားလုံးကအဲ့အောက်မှာသွားစုအဲ့တော့ကြတော့ဘာဖြစ်လဲဆိုတော့မင်းအွန်လိုင်းနေနဲ့ကြည့်မယ်ဆိုရင်သူကစစ်တက်နိုင်နေပါလေဆိုပြီးတော့မနှဲကိုဖုံးကွယ်နေရတဲ့ချိန်မှာသူ့ရဲ့လူတွေကအချိန်တုန်းကစစ်တက်မှာတာဝန်ထမ်းဆောင်ပြီးတော့ငြိမ်းစားယူသွားပါလေဆိုတော့ရာရှိကြီးတွေကဒီအကြောင်းအရာကိုဖော်ထုတ်ပြီးတော့ပြောနေတာကသူ့အတွက်အထိနာစေတယ်ပြီးတော့ဒါမျက်စိပွင့်နားပွင့်ဖြစ်လာတဲ့တော်လန်ပြည်သူတွေကအဲပြီးရင်သူတို့ဘက်ကသူတို့ဘက်တော်သားတွေကဒီအဖြစ်မှန်တွေကို
ဒါမြင်တွေ့နေရတာဖြစ်တဲ့အတွက်သူတို့လုပ်တဲ့စိတ်တဲ့စစ်စင်ရမအောင်မြင်လာဘူးအဲအဲ့ဒါမျိုးတွေအကြောင်းမလို့ခုနောက်ပိုင်းမှာဒါရာရှိကြီးတွေပေါ့နော်အငိမ့်သားယူသွားပါလေဆိုတော့ရာရှိကြီးတွေကိုလုံးဝစီရေးတုံးသက်တာတွေပို့စတင်တာတွေရှယ်တာတွေမပြုတ်လို့ရပါဘူးဆိုပြီးတော့ညွှန်ကြားချက်ထုတ်လိုက်တာဖြစ်တယ်ပေါ့နော်အဓိကပြောချင်တာကတော့စစ်တပ်အခုဖြစ်ပြနေတဲ့စစ်တပ်ရဲ့တရုတ်အ
ြစ်တဲ့အတွက်အခုလိုမျိုးကန့်သက်ထိန်းချုပ်လိုက်တာဖြစ်တယ်